မင်္ဂလာပါခင်ဗျာ S Gemological Institute မှာကျော်မြတ်ဆိုင်ရာအသိပညာများမျှဝေခြင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကတော့ S Gemological Institute မှာဆိုင်းကုန်ခေဖြစ်ပါတယ်ဒီကနေ့ကျွန်တော်ကတဘာဝစိန်တွေနဲ့မြမကျော်မြတ်ဆေးကွက်မှာမှွိုက်စိန်လို့ခေါ်တဲ့ synthetic moissanite တွေကွဲပြားခြားနားချက်ကိုကျော်မြတ်ရတနာတန်ဖိုးထားချစ်မြတ်နိုးတူများအတွက်ဘုဒ္ဓရရှိအောင်မျှဝေပေးသွားမှာဖြစ်ပါတယ်စိန်တွေဟာကုံကျစ်တွေရှိခြင်းနဲ့ကြာရှည်တဲ့ချစ်ချင်းမေတ္တာကိုကိုးစားပြုတယ်လို့ဆိုပါတယ်လက်ထက်လက်စွပ်များအတုံးပြုခြင်းမှဆလို့အလွန်လူကြိုက်များပါတယ်။စိန်တွေဟာအခြားအကြောင်းမြတ်လိုပါပဲ။စင်တူရိုးမစေတဲ့လူလုတူပမှုတွေရှိပါတယ်။စိန်နဲ့အတူဆုံးနဲ့အမှားအများနိုင်ဆုံးကတော့ဒီ moist စိန်လို့ခေါ်တဲ့ synthetic moissanite တွေပဲဖြစ်ပါတယ်။တကယ်တော့တဘော moissanite တွေဆိုတာဒီဥက္ကာခဲတစ်ခုကဘာမြေပြင်ပေါ်ကိုကြာရောက်လာပြီးမှတဘောအတိုင်းဖြစ်ပေါ်လာတဲ့ silicon carbide လို့ခေါ်တဲ့အလွန်ရှားတဲ့တွန်းထွက်တစ်မျိုးဖြစ်ပါတယ်။ဒီတဘော moissanite ကို1905ခုနှစ်မှာ Henry Moissan လို့ခေါ်တဲ့ဓာတုပေဒပညာရှင်တယောက်ကပထမဆုံးတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့တွေ့ရှိခဲ့တဲ့တဘော moissanite တွေကအရွယ်အစားအဖြစ်တော်တော်တင်းငယ်လွန်းတာကြောင့်ကြောက်မြတ်တွေအဖြစ်ဖြတ်တောက်ပြီးတော့တွေးယူလို့မရခဲ့ပါဘူး။ဒီတဘော moissanite တွေကိုမတွေ့ရှိခင်1893ခုနှစ်လောက်ကတည်းက carborundum လို့ခေါ်တဲ့ silicon carbide တွေကိုစက်မှုလုပ်ငန်းတုံးတွေအတွက်လူတွေကပြုလုပ်အသုံးပြုထည့်ကြတာဖြစ်ပါတယ်ဒီတဘော moissanite တွေကိုတွေးရှိပြီး1998ခုနှစ်နောက်ပိုင်းမှာပဲရှေးရခင်ကတည်းကတုံးခဲ့တဲ့လူလုတ် silicon carbide တွေကိုစိန်အစားထိုးအယောင်မဲ့ကြည်လင်တောက်ပနေတဲ့ gem quality synthetic moissanite တွေအဖြစ်အစင်းစိမ်မွမ်းမှန်ထုတ်လုပ်လာကြတာဖြစ်ပါတယ်ဒီတဘောကစိန်နဲ့ synthetic moissanite နှစ်ခုကြားဘာကွာဟမှုရှိတယ်လဲဆိုတာတိလွယ်မြင်လွယ်တဲ့အခြေခံအချက်လေး၅ချက်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ပထမဆုံးအချက်ပြောရမယ်ဆိုရင်တွေ့စိန်နှုံးဖြစ်ပါတယ်တဘောကစိန်တပွင့်နဲ့ချက်လုပ်ထားတဲ့ synthetic moissanite တပွင့်ဟာအရွယ်အစားနဲ့အယောင်မတိမ်မယိမ်ဖြစ်နေပေမဲ့စိန်နှုံးမှာတော့တိတိတန်တာကွာခြားပါတယ် synthetic moissanite ရဲ့စိန်နှုံးကတဘောကစိန်ထက်အများကြီးလျော့နေတာကိုတွေ့နိုင်ပါတယ်ဒါကြောင့်ဆေးချိုချိုနဲ့စိန်နဲ့အလားတန်တူတဲ့ကြောက်မျိုးကိုတွေ့ရင်တော့တိတိထားဖို့လိုပါတယ်ဒုတိယကွာခြားတဲ့အချက်ကတော့မာဆင့်ဖြစ်ပါတယ်synthetic moissanite တွေဟာစိန်တွေပြီးရင်ဒီဒုတိယအမာဆုံးလို့ဆိုရပေမဲ့တကယ်စိန်အစစ်ကဒီ synthetic moissanite တွေထက်ကိုပိုမိုပြီးတော့ပုတ်တိုက်မှုတန်ကိုခံနိုင်ပြီးအစင်းရအခြေရတွေလည်းထင်မှမဟုတ်ပါဘူး။နောက်တတိယအချက်ကတော့သူ့ရဲ့ပွင့်အားတောက်ပေါက်မှုဖြစ်ပါတယ်။ဒီစိန်တွေဟာ synthetic moissanite တွေထက်ပွင့်အားနည်းနေပေမဲ့ဒီ moist စိန်တွေလိုရှုပ်ရှုပ်ထွေးထွေးနိုင်တဲ့အယောင်ဆုံးတောက်ပေါက်မှုမျိုးကိုမြင်တွေ့ရမှာမဟုတ်ပဲတည်ငြိမ်တဲ့တစ်ဖြက်ဖြက်တလက်လက်တောက်ပေါက်မှုမျိုးကိုတွေ့ရမှာဖြစ်ပါတယ်။နောက်တစ်ချက်ကတော့တိတ်တိစဖြစ်ပါတယ် synthetic moissanite တွေဟာစိန်တွေထက်တိတ်တိစအနှဲငယ်နေတာကြောင့်ဒီအရွယ်စားတူညီတဲ့တဘာဝစိန်နဲ့ synthetic moissanite တို့ကိုဒီအတူတူကင်ကြည့်တဲ့အခါမှာဒီ synthetic moissanite ကအနှဲငယ်ပေါ့နေတာမျိုးကိုတတိပြုခန်းစားမိမှာဖြစ်ပါတယ်အထင်ရှားဆုံးအချက်ပြောရမယ်ဆိုရင် TBFE လို့ခေါ်တဲ့နောက်ဖက်မျက်နှာပြင်စောင်းများနှစ်ထပ်ဖြစ်ခြင်းဖြစ်ပါတယ်စိန်တွေဟာပကတိအားဖြင့်တစ်ခုတည်းတာရှိတဲ့အလင်းရိုင်ငွင်းကိန်းကြောင့်စောင်းနှစ်ထပ်ဖြစ်ခြင်းမျိုးကိုတွေ့မြင်ရမှာမဟုတ်ပါဘူးsynthetic moissanite တွေမှာတော့တွိစုံအလင်းရိုင်ငွင်းကိန်းရှိပြီးဒီငွင်းကိန်းတစ်ခုကြားကွာခြားချက်များတဲ့အတွက်နောက်ဖက်မျက်နှာပြင်ဆောင်းများနှစ်ထပ်ဖြစ်ခြင်းမျိုးကိုဒီစက်စားကြည့်လက်ကင်မှန်ဘလူးဖြစ်အလွယ်တကူတွေ့မြင်နိုင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုပြောပြသွားတာကတော့တဘောဝစိန်နဲ့ synthetic moissanite တို့ရဲ့အခြေခံကွာဟချက်လေးတွေပဲဖြစ်ပါတယ်တိကျတဲ့အဖြေရခြင်းနေဆိုရင်တော့ကြောင်းမြတ်တက်ခွဲခန်းတွေမှာတွဲရောက်စစ်ဆေးဖို့အကြံပြုလိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ